န်အန်ယူထောက်ခံခြင်းနဲ့အဆုံးအောက်သွားသူတွေ NUG ဘက်တော်သားတွေ PDF ကိုထောက်ခံကြတဲ့သူတွေခင်ဗျားတို့အနေနဲ့ MNDAA တို့ TNL တို့အုပ်ချုပ်နေတဲ့နေပြည်တော်မှာနေရာလေးသွားတောက်ပြီးနေကြည့်ပါလားဟောနေကြည့်ပါလားခင်ဗျားလက်သုံးထောင်ထားတာပဲသွားလေသွားလေကျွန်တော်သွားခိုင်းနေတကယ်သွားခိုင်းနေသွားသမ်းပါခင်ဗျားတို့ပြောလို့စိတ်အုပ်ချုပ်ရေးတဲ့ဟိုအောင်နဲ့ပို့စိတ်ချရဲဆိုသွားပါကျွန်တော်တကယ်အားပေးတယ်သွားခင်ဗျားတို့ထွက်သွားရင်ကြိုက်တယ်အဲ့လိုလူမျိုးတွေမြို့မှာတင်းစင်သွားရင်ပို့အောင်ကြိုက်သေးတယ်ဗျာပို့ရင်ပြောရင်ဘာလို့အာယုံနာဝါချင်းလို့ကြောင်တော်နေတဲ့အိမ်မှာလာလာပြီးတော့ကိုရေးဒီရေးတောင်းရေးမြောက်ရေးရှောက်ရေးလုံးလို့အာယုံနောက်လို့စစ်တပ်အုပ်ချုပ်မှုအောက်မှာလဲအုပ်ချုပ်မှုတဲ့နေမြေထဲမှာလဲနေသေးတယ်ပြောလိုက်ရင်တစ်ချက်မှအကောင်းမနေရဘူးကျန်တဲ့လူတွေကကိုယ့်ဟာကိုယ်စစ်တပ်မုံမုံပေါ့ဗျာကျန်တဲ့အေးအေးစင်းတွေလူတွေကလိုက်ပတ်ပြီးရရှာကျွန်တော်ရှင်းမင်းအမင်းစစ်တပ်ကိုမကြိုက်လို့ဆဲကျင်မင်းအမင်းမုံမုံကိုကျက်တော့ဆဲဒါပေမဲ့ငါတို့လိုက်ပလိန်ပြဿနာမရှာနဲ့ငါတို့ကငါတို့နေနေလားကျွန်တော်မှာတကယ်ရင်းတယောက်ရှိတယ်ရင်းခောက်ကြီးတလောကသူ့ရွာလေးမျိုးတွေကိုပြောတော့ထားပါတော့သူ့ကိစ္စတွေကိုပြောရင်းနဲ့သူတော်ရီတော့ကံပြီးဆဲတာအဲစစ်တပ်ကိုအားပါသူပြောပါ။ဟဲ့မင်းကမင်းစစ်တပ်ကိုဆဲတာဆဲငါတို့တော့မဆိုင်ဘူး။မင်းဆဲတာမင်းကိစ္စငါလည်းမဆိုင်ဘူး။ဒါပေမဲ့ငါတော့နားလာမစုံခဲ့ရအောင်။မင်းဆဲတာသူ့ဆဲတာမင်းကမဆဲ။ငါကိုလာမငါလာမပြောနဲ့။မင်းဆဲတာသူ့ဆဲတာငါမပြောနဲ့။ဆဲချင်သူ့ရှိမှတော့ဆဲပေါ့မင်း။ဘာလို့ငါလာဆဲနေငါလာမဆဲနေရောငါလည်းမဆိုင်ဘူး။ဒီအုပ်ချုပ်ရေးရေးယူငါလည်းလိုလားတောက်တာဖိတ်ခေါ်ခဲ့တာမဟုတ်ဘူးလို့မင်းတို့တွေပြောတာလို့မင်းတို့မျိုးဆဲကြလို့ငါလာမဆဲနေလို့ဆဲချင်မင်းတော့ဆဲလို့ဆိုတော့ဒီပါဒါပေမဲ့ငါမရဘူးလို့ဆဲမှာ။ပုံမင်းဆဲတာချက်တော့ဆဲလို့ငါလာတော့မှုအတွေ့နဲ့ငါလည်းမဆိုင်ဘူး။မင်းကိစ္စလို့ငါတို့ကထောက်ခံခဲ့တာလည်းမဟုတ်ဘူးကံခဲ့တာလည်းမဟုတ်ဘူးငါတို့ကမလုပ်တင်တယ်ဘယ်လိုကိုပဲတားခဲ့ကြတာရှင်းရှင်းလေးပဲအဲ့တော့မင်းတို့ဘာသာမင်းတို့ဆဲကြတာစိတ်ကြိုက်စေငါတို့တို့လာပြီးအမှုလာပြီးငါတို့လာပြီးအာဝင်တော့တယ်အခုကျွန်တော်မြန်မာနိုင်ငံမှာအိုက်တမ်ပြည်သူများစုအိုက်တမ်ဖြစ်နေတာမင်းရမင်းစစ်တမ်ပြက်လို့ဆဲကျင်ဆဲဖို့မုန်းမနေအောင်ပလဲကျွန်တော်ဒီဘက်ကိုလှည့်ပြီးတော့ဘောမရရမနာဘာဆိုင်လို့တို့လို့ကိုယ့်ဟာကိုစစ်တမ်ပြက်လို့ဆဲတာဆဲဖို့လို့လာဆဲသားမှာတတိရှင်အင်းရှင်းထွက်ပြီးတော့ဝရဏထွက်ပြီးတော့ဆဲသားမှာအားရပါရတတိရှင်အဲ့လိုကြတော့လည်းမဆဲရဘူးအွန်လိုင်းပေါ်မှာonline မှာတက်တက်ပြီးတော့မျက်နှာလည်းမပြရဘူးကိုဘာလည်းမပြရဘူးဗမာနေလည်းမပြရဘူး online မှာတက်တက်ပြီးတော့ account တို့တွေလိုလိုဘာလိုလို telegram account တွေဖွင့် facebook account တွေဖွင့်ပြီးတော့ပိတ်ပဲဆဲနေတာအားရပါရဲ့အဲ့သူတို့ဆဲတာကဘယ်လိုပတ်ဝန်းကျင်ညံ့ညမ်းစီလေအခုပြန်ကျန်တဲ့ account တွေကပလိန်ထည့်ပြီးဆဲနေဟာစစ်တပ်ကိုပေါ်နေသွားဆဲဆိုတော့တကောင်းမှမဆဲရဘူးအဲ့တော့အဲ့လို account မျိုးတွေကတကယ်ကိုအဲ့လို account တွေကတကယ်ကိုအောက်တန်းစားတယ်လို့ခေါ်တယ်အဲ့ account မျိုးတွေတကယ်အောက်တန်းစားတယ်အဲ့လိုလူမျိုးတွေတကယ်အောက်တန်းစားလို့ကျွန်တော်တည့်ပြောတာပြီးတော့အဲ့လူတွေကိုကျွန်တော်ဘာလို့ဆဲခြင်းလဲမင်းတို့အဲ့လောက်သွားဖြစ်နေကဲစစ်တပ်ကိုတအားမုန်းနေချာကွာမင်းတို့ရှမ်းကျောက်သွားနေကွာဆိုတော့မနေရဘူးတကယ်မဘယ်ကောင်မနေဘူးဘယ်ကောင်လဲစစ်တပ်အုပ်ချုပ်မှုထဲမှာပဲလှည့်ပတ်ဝဲခဲ့လဲပြီးနေနေတာကိုကောင်တယောက်သွားလို့ကတော့သူတခေါက်တော့မဟာရုပ်ပြတ်တာမှာကွာဘာမှဥရီနားမလို့ပြတ်တာပလိုက်မှာကျောင်းထဲဘဲတော့ဘဲမှာသေးသွားမှတော့မသိဘူးဘဲနားမှာပုတ်ဆွေးကုန်မှတော့မသိပြတ်တာပလိုက်မှာကွာအဲ့လိုလာတာအခုရှမ်းကျောက်မှာအကြီးကျယ်ဖြစ်သွားပြီဆိုတော့လှပြီပေါ့ဗျာပြီးတော့တခါရှမ်းကျောက်မှာတော့တော့ပြတ်တာအဲ့ MNDAA TNL ရဲ့ SSPB ရဲ့ KIA ရဲ့ချနေပြီညှိနေကြတဲ့အချိန်မှာဘာထပ်ဖြစ်လဲဆိုတော့ SSPB ကအခုသူ့နယ်တွေကသူ့နယ်ပေါ့သူ့အုပ်ချုပ်နယ်ပေါ့သူ့အုပ်ချုပ်နယ်ဆိုတာလည်း TNL ညှိနေလုံးပဲဘယ်ကောင်ကဘာကောင်မသိဘူးအဲ့တော့တိုးချွတ်နေမှာ SSB ကတိုးချွတ်နေတဲ့လူပြည်သူတွေကိုတဲ့ဘဲမှမတော်ရဘူးပြည်နေတွေကလည်းဘဲမှမထွက်ရဘူးသူ့ဒေတာတွေကဘဲမှမထွက်ရဘူးထိုင်းတို့ကတော့သွားမယ်နိုင်ငံသွားမယ်မရဘူးထွက်ရဘူးပိတ်တယ်ပိတ်ပင်ကန့်သက်တဲ့စာထုတ်နေပြီလေဩဒီမိုကရေစီတွေရနေတာနော်ရှမ်းမြောက်မှာဒီမိုကရေစီတွေရနေကြပြီသွားကြရလို့ရှမ်းမြောက်မှာဒီမိုကရေစီရနေပြီလူခွေးတွေညီညွတ်စွာပေးနေပြီရှမ်းမြောက်မှာနေရတာဘုံဟိုနတ်နိုင်ကြီးလိုဖြစ်နေပြီသွားကြရစစ်တပ်အုပ်ချုပ်ကငရေရန်လိုဖြစ်နေမလားသွားကြရဟိုမှာရှမ်းမြောက်မှာနတ်နန်းဖြစ်နေပြီနတ်ဘုံနတ်နန်းဖြစ်နေပြီစစ်တပ်အုပ်မှာငရေရန်လိုပြောတယ်မလားအေးအဲ့လိုရှမ်းမြောက်မှာနတ်ဘုံနန်းနန်းဖြစ်နေသွားကြလို့ကျွန်တော်တော့အားပေးတယ်သွားကြစမ်းပါတကယ်ပါသွားကြစမ်းပါအားပေးတယ်ဘယ်တချို့လူတွေအအောင်အောင်လုံးလို့မျက်စိလည်းနှောက်လုံးလို့ဘာကောင်နေမှမသိကိုကိုကိုအမီဘွားဖြစ်ဖို့ပြဘာလို့မှမသိတဲ့ကောင်တွေကျွန်တော်တခါတည်းဒီမှာတန်းပြီးတခါတည်းထည့်ပြောမှာဗျာစိတ်ကနည်းလေးပါလာလို့ထည့်ပြောပြီကျွန်တော် MP News Telegram ရှိတယ်ဗျာနော်ကျွန်တော် Personal Telegram ရှိတယ်ဗျာအဲ့ဒီအောက်မှာလူနာမည်တွေလည်းလူနာမည်တွေလည်းလူလိုမရည်ဘူးလူနာမည်တွေလည်းလူလိုမရည်ဘူးထပ်ပြောမှာနော်လူနာမည်တွေလည်းလူလိုမရည်ဘူးနောက်တစ်ခုကကိုဘာကောင်လဲဆိုတာလည်းမပြောနိုင်ဘူးဘယ်မှာနေလဲမပြောနိုင်ဘူး။ဘာလုပ်လို့လဲမပြောနိုင်ဘူး။ဘယ်အသက်ရွယ်ရှိလဲဆိုတာလည်းမပြောနိုင်ဘူး။ယောက်ျားလိုက်မှလည်းမပြောနိုင်ဘူး။နော်။ခြောက်တလို့လို့မြောက်တလို့လို့ကြောက်တလို့လို့ခေါက်တလို့လို့နဲ့ကြောက်တော်တော်ကောင်တွေက Telegram လာလာပြီးတော့စွာတလို့ရွာတလို့လာလာကြီးတယ်။အဲ့လိုကောင်မျိုးတွေရှိတယ်။ကြောက်တော်တော်ကြားရတယ်။အဲ့လိုကောင်မျိုးတွေရှိတယ်။အဲ့လိုကောင်မျိုးတွေဒီနေရာနေတခါတိုင်းပြောလိုက်တာ။ခင်ဗျားတို့အဲ့လိုကြောက်တော်တော်ကြားရတာလို့ဒါအေးမကြည့်ဘူးဗျာနော်။သိပ်အအောင်နောက်လုံးနေ။အဲ့တော့ခင်ဗျားတို့အရင်ဆုံးသိပ်ပြီးတတ်တိရှိနေတယ်ဆိုရင်သိပ်ပြီးတတ်တိရှိဆိုစစ်တပ်ကိုပုံကန်ဖို့တော့တွားရှမ်းမြောက်ကိုတွား။တွားပြီးတဲ့တွေဝင်လိုက်။တွားဟုတ်ပါရခိုင်ကိုတွား။တွားကြခင်ဗျားတို့ပြီးတော့ဗာလဲဒီမိုကရေစီလူခွေးတွေပြောနေတယ်မလားစစ်တပ်ကခင်ဗျားတို့ဖိနေအုပ်ချုပ်တွေခံစားနေမလားသွားအဲ့ဒီမှာရှမ်းမြောက်ကိုသွားအားပေးတယ်သွားပြီးအဲ့ရနေအော်သန်းကလော်တော့သွားပြောအမသွားပြောအဲ့ရနေအဲ့မှာသွားနေအကောင်းဆုံးပြီးမှုလာမတွေ့နဲ့ခင်ဗျားတို့စစ်တပ်ကိုမုန်းနေမလားဆဲဒါပေမဲ့ပလိန်ဒီဘက်ကချန်ပီယံအေးစစ်နေတဲ့လူတွေကိုလာမဆဲနဲ့အအောင်တော့တယ်ခင်ဗျားတို့ကျွန်တော်တို့ကခုကခုအေးစစ်နေတယ်လာမဆဲနဲ့အအောင်တော့တယ်မရမ်းရုံမာတာခင်ဗျားတို့မအေးတွေမေးမွေးရတယ်မအေးတွေပြေးလိုက်တယ်ဗီဇာလားဖေးတွေပြေးလိုက်ဗီဇာလားအဲ့ခင်ဗျားတို့တဲ့မေးတာအဲ့ Telegram အောက်မှာပြောနေတဲ့ကောင်တွေတခါတဲ့မေးတာတကယ်ပြောတာခင်ဗျတကယ်ကိုကြောင်တော်ကြားတာတွေနဲ့ကိုယ့်ကို6လား9လားမသိလေကောင်းလေမိမလားမသိယောက်ျားလားမသိဘာလို့လို့မသိဘယ်အသက်ရွယ်မှလည်းမသိနော်နာမည်တော့လူလိုမရေးဘူးလူလိုမရေးနိုင်ဘူးနာမည်တော့နော်အဲ့တော့တချို့လူကောင်းတွေကိုကျွန်တော်မဆိုလို့ဘူးတဲ့အဲ့တဲ့လူကောင်းတွေကိုမဆိုလို့ဘူးကောင်းကောင်းမို့အေးစေးဆိုးနေတဲ့လူတွေကိုမဆိုလို့ဘူးလူလိုမရေးဘူးလူလိုမဆိုးနေတဲ့
လူမဟုတ်တော့လူလူရုပ်မာများကိုပြောတာနော်အဲ့တော့ခင်ဗျားကျွန်တော်ပြောလိုက်လို့ဆက်ဆက်ခါနားပါ့မလားအဲ့ဒါခင်ဗျားအဲ့ခင်ဗျားကိုပြောတာပဲဒီပြောတာအဲ့လိုမျိုးတွေတခါကျကျွန်တော်လေးကိုကျွန်တော်ကြည့်ကြည့်ပြီးတော့အဲ့လိုလူမျိုးတွေပြန်ပြန်ပြောတာတော့ယုံဖို့ကောင်းတာမရှိတော်တော်ယုံဖို့လည်းကောင်းတယ်ဘလို့မှလည်းလူလိုနားမလို့တခါလေးများပလိန်လူနာမည်လည်းမသိပဲပလိန်လာပြောတော့ကောင်းရှိသေးတယ်တော်တော်လေးနဲ့ဘသူ့ကိုပြောလို့ပြောနေမှလည်းမသိတော်တော်လာပြောတော့ကောင်းရှိသေးတယ်ခေါင်းသီးတွေများတယ်ဒီနေ့မှာအဲ့လိုခေါင်းသီးတွေများလို့လည်းစစ်တပ်ကခင်ဗျားတို့လိုတလိုဂျင်းထည့်လို့ရတယ်လိုတလိုခင်ဗျားတို့ချနိုင်လို့ရတာမှတ်တာပြီးတော့ခင်ဗျားတို့အန်ယူဂျီလူတွေဂျင်းထည့်လို့ရတာပါလေအဲ့လိုကောင်းသီးတွေများတာဟုတ်ကြစဉ်းစားဆင်ခြင်တို့လည်းမရှိဘူးစားလည်းမဖတ်ဘူးစားလည်းမဖတ်ဘူးစဉ်းစားဆင်ခြင်တို့လည်းမရှိဘူးတတ်တဲ့ပညာတွေဘယ်ကြောင့်ထုတ်လိုက်မှလည်းမသိဘူးအဲ့လိုကောင်းသီးတွေများတယ်ဒီတိုင်းမျိုးအဲ့ဒါကြောင့်မလို့ခင်ဗျားတို့ခံရတာအခုရှမ်းမြောက်လိုနေရာမျိုးမှာဖြစ်တဲ့ခါကျတော့ဟိုငိန်ပိတ်ပါးစပ်မှာဘာမှမပြောနိုင်တော့ဘူးအန်ယူဂျီလော်ဂျီမီဒီယာလည်းဘာမှမပြောရတော့အသာတိတ်မပြောရတော့အခုကပြောရဲဘူးအဲ့မှာသွားကြည့်လိုက်တကယ်မှလည်းမပြောရတော့ဘူးရှမ်းမြောက်ကရှမ်းချင်းဆိုင်မီဒီယာချို့ရတာဟိုချစ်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 လေးနည်းနည်းအသာထွက်လိုက်တာကျန်တဲ့အန်ယူဂျီလော်ဂျီမီဒီယာမကြီးရတော့ဒါပဲအဖြစ်အဲ့တော့ရှမ်းမြောက်မှာတော့အဲ့လိုမျိုးရှမ်းမြောက်မှာတော့ဒီမိုကရေစီရနေတယ်လို့ဒီမိုကရေစီနဲ့လှုပ်ခွေးနေပေးနေတယ်လို့ NUG များ NUG ဘက်တော်သားများနဲ့အနီးကြောင်များကိုဖိတ်ခေါ်နေပါလေသွားကြပါလို့အဲ့လိုပဲကျွန်တော်တို့ကိုစားလေးပြောပြီးတယ်နော်မယုံဘူးဆိုရင်သွားကြည့်ခင်ဗျားတို့ကျွန်တော်အဲ့တိုင်းပဲပြောတော့မယ်ဒါကတော့ခုပေါ့နော်